အခုတစ်ခေါက် rare plant အစီအစဉ်လေးမှာတော့လူကြိုက်များတဲ့မျိုးစိတ်လေးတွေနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ ဒါလေးတွေကတော့ကလဒီယန်လေးတွေပါဒီနှစ်မျိုးကတော့ကလဒီယန်မျိုးနွယ်ဝင်နေပေါ့เนาะဒါလေးကတော့အဂလိုနီမာမျိုးနွယ်ထဲမှာပါပါတယ်ဒါကတော့စိုက်ကိုနီယန်မျိုးနွယ်ထဲမှာပါပါတယ်အဲ့ဒါလေးတွေကတော့အခုဒီမှာလူကြိုက်များတဲ့ဒီကလဒီယန်ဆိုလို့ရှိရင်လည်းအယောင်အမျိုးမျိုးပုံအယောင်အမျိုးမျိုးရှိတယ်ပေါ့เนาะသူတို့ကတော့အယောင်လေးတွေဒီအရွက်ရဲ့အယောင်လေးတွေကိုဟိုကြည့်ပြီးတော့လူကြိုက်များကြပါတယ်ဟိုပန်းယောင်ကြိုက်တဲ့လူတွေကပန်းယောင်လေးတွေစုတယ်အဲပြီးလို့ရှိရင်အစိမ်းယောင်လေးတွေအဝါယောင်လေးတွေသူတို့ကခလာမျိုးစုံရှိတယ်ပေါ့เนาะအဲ့ဒါလေးတွေနဲ့ဟိုလူကြိုက်များကြပါတယ်ကလဒီအဂလိုနီမာကကြတော့အယောင်တပင်ထဲမှာရင်းအယောင်အတွေးစုံလင်ပြီးတော့ဒီအဂလိုနီမာကိုဒီမှာကအင်ဒိုမင်္ဂလာဆိုပြီးတော့လူသိများပါတယ်ဟိုအိမ်တိုင်းလိုလိုမှာလည်းဒီအင်ဒိုမင်္ဂလာမျိုးလေးတွေတော်တော်များများရှိပါတယ်ဒါကြောင့်မလို့လူကြိုက်များပါတယ်ရှင်ဒီစိုက်ကိုနီယံမျိုးနွယ်လေးတွေကြတော့ဒီမှာကဟိုငွေလာဆိုပြီးတော့ဒီဗမာလိုလူသိများတယ်ပေါ့နော်အဲ့ဒီမျိုးနွယ်လေးတွေကလည်းလူကြိုက်များပါတယ်ဟိုစိုက်လည်းများတယ်အဝယ်လည်းများကြတယ်ပေါ့နော်ဒီဟာလေးတွေကြတော့ဒီစိုက်ကိုနီယံကကြတော့ဘာလို့လူကြိုက်များလဲဆိုလို့ရှိရင်စိုက်ရလွယ်တယ်ဟိုစိုက်ရလွယ်ပြီးတော့သူတို့ဒီအရွက်မှာမှအယောင်အဖြူကြားလေးတွေရှိမယ်ပန်းရောင်စပော့လေးတွေရှိမယ်အဲ့လိုမျိုးလေးတွေကြောင့်မလို့လူကြိုက်များပါတယ်ရှင်နောက်ထပ်လူကြိုက်များတဲ့မျိုးစိတ်လေးတွေကတော့ဒီဖီလိုဒန်ဒရွန်မျိုးလေးတွေရှိမယ်ဒီဖီလိုဒန်ဒရွန်ထဲမှာဆိုလို့ရှိရင်နှစ်မျိုးရှိမယ်ပေါ့နော်ဒီလိုမျိုးအပေါ်ကိုဟိုတိုင်ထောင်ပြီးတော့တက်ရတဲ့ climbing ပေါ့နော်ဒီ air root လေးတွေထွက်ပြီးတော့တက်တဲ့မျိုးလေးစီရှိမယ်ပြီးလို့ရှိရင်ဒီလိုမျိုး crawling ဒီတွားတွားတယ်ပေါ့နော်ဒီလိုမျိုးအဲ့ဒီလိုဟာလေးတွေကြတော့ဒီလိုအိုးအဝိုင်းထက်လေးတော့ပေါ့နော်သူတို့တွားလို့အဆင်ပြေတဲ့အိုးပုံစံမျိုးလေးတွေနဲ့စိုက်လို့ရှိရင်ပိုအဆင်ပြေတယ်အဲဒါမျိုးလေးတွေကြတော့သူတို့ကအရွက်ဖဖားကြီးတွေနဲ့ဒီလိုမျိုးအရန်လှတော့လူကြိုက်များတယ်ပေါ့နော်ဒီဟာမျိုးလေးတွေဆိုလို့ရှိရင်လည်းပြီးတော့အိမ်နေမှာဒီလိုဟို flower box လိုမျိုးအရှိလေးတွေနဲ့စိုက်ကြတာများတယ်ဒါလေးဆိုလည်းလူကြိုက်များတယ်ဒီ white princess လိုမျိုး pink princess လိုမျိုး philodendron မျိုးလေးတွေလည်းဒီမှာဆိုအရန်ကိုလူကြိုက်များပါတယ်ဟိုဒါကကြတော့ philodendron မျိုးထဲမှာလူကြိုက်များတဲ့ဟာမျိုးလေးတွေပေါ့နော်ဒါကတော့ anthurium မျိုးပါ anthurium ကြတော့ဒီမှာဟိုချမ်းသာကြီးဆိုပြီးတော့လူသိများတယ်ချမ်းသာကြီးများမှာချမ်းသာကြီးမှာဒီမှာဗမာမျိုးမှာရွှေနှာငွေနှာရှိမယ်ဒီလိုမျိုးဟိုယိုရီးယားမျိုးလို့ခေါ်တယ်ပေါ့နော်ဒါပေမဲ့သူ့ရဲ့ဒီ ID အမှန်လေးကတော့ anthurium crystal ဟုတ်လေးပါဒါဆိုလို့ရှိရင်လည်းသူတို့ရဲ့မျိုးစုံကိုအခုစုပြီးတော့စိုက်လာကြတာများတယ်အဲများသောအဖြစ်တော့ဒီမှာဗမာမျိုးဆိုတော်တော်များများမှာစုဆောင်မိလောက်ပြီပေါ့နော်ဗမာမျိုးဆိုလူကြိုက်များပါတယ်ဒါကကြတော့အလိုကေရှားမျိုးလေးပါအလိုကေရှားများစိမ့်ရှင်ပေါ့နော်အဲဒီအလိုကေရှားစုသူတွေကလည်းဒီဒါမျိုးဆိုရင်ရှင်လေးရှင်ရှိတဲ့အလိုကေရှားထဲမှာဒီဗမာမှာလူသိများတာများစိမ့်ရှင်မဟိတိရှင်တိဋ္ဌိရှင်အဋ္ဌိရှင်ဆိုပြီးတော့ဒီလိုအစုံလိုက်စိုက်ကြတာများပါတယ်ဒါကအဲ့ဒီထဲမှာဟိုတမျိုးတည်းစိုက်ကြတဲ့သူဆိုလို့ရှင်တော့ဒီမြာစင်းရှင်နဲ့အဋ္ဌိရှင်ကိုလူကြိုက်များတယ်ပေါ့နော်ဒါကတော့အဲ့ဒီထဲမှာပို့ပြီးတော့လူကြိုက်များတဲ့မြာစင်းရှင်လေးပါသူကဒီအစိမ်းရောင်မှာဒီဟာလေးတွေကဟိုအကျောဝင်သွားလို့ရှင်ဟိုအနုဖြူလိုမျိုးဖြူပြီးတော့လင်းတယ်ပေါ့နော်ပြီးတော့ဒါကကျတော့မွန်စတီရာမျိုးနယ်ထဲမှာဒီအဲဘိုးလေးကလည်းလူကြိုက်များပါတယ်ဒီအဖြူမှာအဖြူလေးနဲ့အစိမ်းလေးနဲ့ရောထားတဲ့အရောင်ကာလာလေးတွေကိုသဘောကျပြီးတော့စိုက်ကြတဲ့သူများပါတယ်ရှင်ဒီနေ့ rare plant အစီအစဉ်လေးမှာတော့လူကြိုက်များတဲ့ rare plant မျိုးစိတ်ခုနှစ်မျိုးလေးကိုပြောပြပေးသွားတာဖြစ်ပါတယ်။နောက်အစီအစဉ်လေးမှာလည်း beginner တွေအတွက် site လို့အစီအစဉ်ပြေမဲ့မျိုးစိတ်လေးတွေကိုလည်းဟိုညွှန်ပြပေးသွားပါမယ်ရှင်။